ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေလှုပ်ရှားမှုအကောင်နဲ့စကိုင်းတိုင်းပလဲမြို့နယ်အတွင်းရှိကျေးရွာနေရာကအင်ဂျင်900နီးပါးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမိရှုဖျက်ဆီးခဲ့လို့ပြည်သူထောင်ထဲချီအိုးအိမ်ဆုံးခွာတိမ်းရှောင်နေရတယ်လို့ဒေသခံရွာသားတွေကမြန်မာနောင်းကိုပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဇန်နဝါရီ31ရက်မနက်ပိုင်းကစစ်ရဲရင်နှစီနဲ့မွေ့တုံရွာကိုရောက်ရှိလာပြီးညပိုင်းမှာတော့မွေ့တုံရွာနဲ့ဘေးချင်းကရွာဖြစ်တဲ့ပန်းရွာကိုမိရှုခဲ့တာဖြစ်ပါတယ်။အင်ဂျင်နီယာ50ကျော်ရှိတဲ့မွေ့တုံရွာမှာအင်ဂျင်နီယာ40ကျော်မိလောင်ပြီးအင်ဂျင်900နီးပါးရှိတဲ့ပန်းရွာမှာအင်ဂျင်နီယာကျော်မိလောင်ကျွမ်းခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လေကြောင်းကနေရောက်ရှိလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစစ်ကြောင်း3ကြောင်းခွဲကဝင်ရောက်ဆင်းသင်ခဲ့လို့ဘာပစ္စည်းမှမယူနိုင်ပဲရွာတွေကနေထွက်ပြေးခဲ့ရတယ်လို့အသက်48နှစ်အရွယ်မွေးတုံရွာသားတယောက်ကမြန်မာနောင်းကိုပြောပါတယ်။ဘာသာနဲ့ပြေးခဲ့ပြီးဘူးလို့ပြေးခဲ့ဝင်လာတော့ကျွန်တော်တို့ကပြေးရတော့လည်းသူတို့လည်းမကြည့်ရတော့ပြေးရတာပဲလို့အောင်ပဲပြေးရတာ။ရုပ်တရက်ဝင်လာတာဆိုတော့ကျွန်တော်တို့ဘာမှယူခြင်းပြုခြင်းလည်းမရဘူး။ကျွန်တော်တို့တော့တိုင်တော့လုပ်ငန်းလုပ်နေတဲ့အချိန်ပြေးခဲ့ရတာ။ဒီဘလုံးနီးပါးမီးလောင်ပြကြတော့တာကြောင့်ရွယ်ရဲရှိရှိဖျက်ဆီးခဲ့တာဖြစ်တယ်လို့သူကဆက်ပြောပါတယ်။နောက်တစ်နေ့ရွာထဲပြောင်းဝင်ကြည့်တဲ့အချိန်မှာတိမ့်ထောင်ချီတံပိုးရှိတဲ့သူ့ပိုင်ဆိုင်မှုအားလုံးဆုံးရှုံးလိုက်ရပြီဆိုတာသိရကြောင်းပြောပါတယ်။တကယ်ရပါခင်ဗျာ။ကျွန်တော်နွားရဲနှလုံးရှိတယ်ခင်ဗျာ။အဲ့ဒီတည်းကဘာမှမကြမှာဘူးပဲနွားတော်ကြီးတက်တည်ရောအဲ့ဒီကောင်းလို့ရအခုလုံးလောင်တာကျွန်တော်တို့ရေလောင်းနဲ့ဆက်တည်ရောကျွန်တော်ဘာမှယူသိတဲ့ရှင်လည်းမရတော့ခုတော့ကျွန်တော်တို့ကနေစတဲ့နဲ့ဝါပြပါပြီ။ဘာလို့ဒီနေ့လိုရမှာလို့ညာကျွန်တော်တို့ကသူ့ကိုတောင်းတကူလောက်ကိစားတယ်ကျွန်တော်အခန်းတော်လမ်းပုံစံလေးလည်းလို့လည်းမဟုတ်ဘူးကျွန်တော်တို့ကတက်တမဲ့မီးရှို့သွားတာဆိုတော့ကျွန်တော်တို့ဘယ်လိုလုပ်ရလဲလို့ရမှာတော့ခံစားရတာပေါ့ဗျာတော်တော်ဒီဘက်ဟာမီးလောင်ပြကျသွားပြီးနေဆယ်လုံးလောက်ပဲမီးမလောင်ပဲကျန်တော့တယ်လို့ကျေးရွာနောက်ပိုင်းမှာနေထိုင်တဲ့အသက်60အရွယ်မျိုးသမီးတူကပြောပါတယ်ကံကောင်းထောမတ်စွာနဲ့သူ့ရဲ့နေအိမ်မီးမလောင်ခဲ့ပေမဲ့အိမ်ထဲမှာရှိတဲ့ပစ္စည်းမှန်သမျှစစ်သားတွေကမှုန်နောက်ယူဆောင်သွားတယ်လို့ပြောပါတယ်ဟုတ်ပါဘူးကျမတို့မီးရှို့သွားတဲ့စစ်တပ်ကိုလုံးဝမတင်တော့ပါဘူးရှင်သူတို့ကျမတို့ခံစားရလို့သူတို့ပဲပြန်ပြီးခံစားတယ်ကျမတို့ရှင်လူတိုင်းလူတိုင်းကိုလိုက်ပြီးသိစေနေတာဆိုတော့ဘယ်လိုခံစားရမယ်ဆိုတော့မပြောတာဘူးရှင်သူတို့ကဒီမှာမွေးလုံးရတယ်ဘာလို့မဟုတ်သိစေနေတာကတော့လူငယ်ရသူတို့ကတတ်ဖို့ရလောက်ကိုစူးစမ်းနေရလားမသိဘူးမွေးတုံရွာကိုမိရှုဖျက်ဆီးသွားတဲ့အဲ့ဒီစစ်ကြောင်းဟာအဲ့ဒီညမှာပဲမွေးတုံရွာနဲ့နှမိုင်ကွာမှာရှိတဲ့ပန်းရွာကိုထပ်မံစီးနင်းခဲ့ပြီးအင်ဂျင်နီယာကျော်ကိုမိရှုဖျက်ဆီးခဲ့တယ်လို့ပလဲမြို့နယ်မှာလှုပ်ရှားတဲ့ဒေါင်းနဲ့နေစီမချတောက်ကြားတပ်ဖွဲ့ခေါင်းဆောင်တယောက်ကပြောပါတယ်။အဒီစစ်ကြောင်းဟာအခုတော့ပလဲမြို့နယ်နဲ့မြန်မြို့နယ်ကြားမှာရှိတဲ့တနယ်ကျွရကိုဝင်ရောက်စီးနင်းတပ်ဆွဲထားပါတယ်။ဒေသခံကာကွယ်ရေးအဖွဲ့ဝင်တွေကမိုင်းဆွဲတိုက်ခိုက်ရင်တနယ်ကျွရကိုမီးရှို့ပစ်မယ်လို့ချင်းချောက်ထားတာကြောင့်ဒေသခံ PDF အဖွဲ့ဝင်တွေအနေနဲ့တိုက်ခိုက်ဖို့အခက်ကြုံနေရတယ်လို့ဒေါင်းနဲ့နေစီမချတောက်ကြားတပ်ဖွဲ့ခေါင်းဆောင်ကပြောပါတယ်။ဒီလိုဆိုကြရင်ပတ်စံပြီးဆိုပြီးဈေးကြီးနေတယ်တဲ့။ဆောင်းအောင်300တောင်းလာတယ်300ဟိုကပေးမယ်ဆိုတော့နောက်က900ဆိုပြတောင်းနေတယ်တဲ့။အခုအဲ့လိုဈေးကြီးနေတယ်ဆိုပြီးတော့ကျွန်တော်အဲ့ဒီဘဝတွေမှာတနေ့ဘဝတွေမှာရှိတဲ့ PDF တွေလှမ်းပြောတာကျွန်တော်။ကျွန်တော်ကပြင်ထွက်ရင်တိုက်မှာဘူး။အဲ့ဒီစကြောင်းဟာပြီးခဲ့တဲ့ဇန်နဝါရီလစာမိုင်းကမြန်မြို့နယ်ကိုစတင်စီးနင်းခဲ့ပြီးမြန်မြို့နယ်အတွင်းကရင်းနှီးမြှုပ်နှံတွေကိုမိရှုဖျက်ဆီးခဲ့ကကရိုချေးရွာနဲ့ကျဆားချေးရွာကိုလည်းမိရှုဖျက်ဆီးခဲ့တယ်လို့ PDF ခေါင်းဆောင်တွေနဲ့ဒေသခံတွေစီကသိရပါပါတယ်ခင်ဗျာ။